ကိုင်းတော်မရေစကန်တိုက်ပွဲမှာလက်လုံလက်နဲ့ကြီးပြောင်းခွဲလို့အစအနထိမှန်ပြီး PDF ရဲဘော်တို့ကြာဆုံးခဲ့ပါတယ်။လာလာလာဟာခံဝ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 ဟာခွေးကောင်တာပြန်လာလားပြောင်းခွဲတာပြီးခဲ့တဲ့ဩဂုတ်လ29ရက်ညနေ9နာရီခွဲလောက်မှာမကွေးတိုင်းမြိုင်မြို့နယ်ကိုင်းတော်မရေစကန်အနီးမှာတမ101ကစစ်သားတွေနဲ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေအပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့ကြတာပါအဲ့ဒီတိုက်ပွဲကပြန်ဆုတ်လာတဲ့ရဲဘော်တွေကိုနောက်တန်းကနေလက်နဲ့ကြီးနဲ့ကာပစ်ပေးခြင်းလက်လုံလက်နဲ့ကြီးပြောင်းကွဲခဲ့လို့ဗီဒီယိုမှတ်တမ်းယူနေတဲ့ပခုတ်ကူ Underground Force ကအသက်19နှစ်အရွယ်ရဲဘော်ကျော်သူအောင်ကစနေကြီးကြာဆုံးခဲ့ပါတယ်ဟုတ်ကဲ့ဆောက်တဲ့မှာကျွန်တော်ရှော့တိုက်ကြုံဒီကြီးလိုက်တဲ့အချိန်မှာဒီရဲဘော်ကကျွန်တော်ချောက်ဆင်းနေပေါ့ဓာတ်ပုံဒီပြောင်းဓာတ်ပုံလိုက်ရနေတယ်နော်ဒီလိုက်ရနေတဲ့အနေအထားမှာပြောင်းအောင်ပွဲပေါ်ဒီကျွန်တော်တို့ကြည့်ရင်ပို့ရင်လည်းဝင်ပြောင်းအစကနေရနာနေလို့ကိုယ်ဆော်ပြီးတော့သူ့စီကိုပြောင်းအစနာရီလာမှန်ပြီးတော့ကြာတော့ရတယ်ပထမကမသိနိုင်ဘူးကျွန်တော်ဒီဆေးရုံမှာဆေးကုသမှုခံယူနေကြာတော့ရတယ်ရဲဘော်ကျော်သူအောင်ဟာပခုတ်ကူ Underground Force အဖွဲ့မှာပထမဆုံးကြာဆုံးရဲဘော်ဖြစ်ပြီးဩဂုတ်လ28ရက်နေ့နေ့လယ်12နာရီခွဲမှာဂူးသွင်းပြီးဇာပနအခမ်းအနားပြုလုပ်ခဲ့ကြရမယ်သူ့ရဲ့မိသားစုဝင်တွေကတော့လုံခြုံရေးအရာတက်ရောက်နိုင်ခြင်းမရှိခဲ့ပါဘူး။အော်ကျွန်တော်ပြောရရင်တော့ဗျာဒီကျွန်တော်ကလက်လုံတော့ပြည့်မလား။ဟိုဒီရမ်းမိုင်းဆိုင်ရာအားနည်းမှုကြောင့်လည်းဖြစ်သွားတယ်လို့ကျွန်တော်တို့ယူဆပါတယ်။အဲကျွန်တော်အနာဂတ်ဘဝရဲ့ဘဝဒါပထမအဦးဆုံးကြဆုံးတာပါခင်ဗျ။ဟိုကျွန်တော်တို့ဒီရဲ့ဘဝကိုအုပ်ဘူးတို့ပြီးတော့တကြခဲ့တာဗျာ။သူ့ရဲ့မိသားစုကတော့လုံခြုံရေးအခြေအနေရရကျွန်တော်တက်ရောက်နိုင်ခြင်းမရှိပါဘူးလို့လက်ရှိမှာတော့နိုင်ရေးကာလဖြစ်နေတာကြောင့်မိသားစုဝင်တွေကိုထောက်ပံ့ပေးတာမျိုးမလုပ်ဖြစ်သေးပေမဲ့နောက်ပိုင်းမှာထောက်ပံ့ကူညီတာတွေလုပ်သွားဖို့ရှိတယ်လို့ဆိုပါတယ်။ဘလို့လဲတော့အခုကျွန်တော် app ကိုဘယ်လိုတော့မလုပ်တော့မနိုင်နိုင်ဘူးပါဘာလို့ဆိုကျွန်တော်ဒီသူ့ရဲ့ရဲလေရောကျန်တဲ့ဇနလေးတွေရောပြီးပြီးအောင်ကျွန်တော်လုပ်ပြီးနေအားရပြီးတော့ကျွန်တော်ချက်ချင်း app ကိုကျွန်တော်ပူပြောင်းမှာပဲဟုတ်။2023ခုနှစ်ဩဂုတ်လ29ရက်နေ့တိုင်းတော်မှာရွှေရတိုက်ပွဲတွေကျဆုံးခဲ့ပြီးရည်တည်သင်အားမိသည့်ကြောင့်နဲ့အမိန်ပေးမှုမျိုးမှဆက်လက်တည်ရတော်မူမဟုတ်ပါသဖြင့်ကျွန်တော်ကိုယ်အနာဂတ်ဘဝမှာခွာခွာဝေးပြုသည်တော်လိုင်းဤကာလနနစ်ကျော်ကြာလာတဲ့အထိဒေတာကာကွေတက်ဖွဲ့အများစုဟာလက်လုံလက်နဲ့တည်ယူတာအသုံးပြုနေကြရသေးတယ်လို့လက်နဲ့ခေရန်နေရာစာအခက်အခဲနဲ့ရင်ဆိုင်နေရသေးဖြစ်ပါတယ်စကိုင်းတိုင်းနဲ့ဟာတိုက်ပွဲအတွင်းကြာဆုံးရဲဘော်အများစုဟာအရေးသွေးမပြည့်တဲ့လက်လုံတာဝေးပစ်တွေပြောင်းကွဲတာကြောင့်ထိခိုက်ကြာဆုံးခဲ့ကြရတာဖြစ်ပါတယ်